လွန်ခဲ့တဲ့နှစ်90ကျော်ကပြည်တော်စုကိုပုံဖော်ခဲ့သူဖြစ်သမိုင်းမှာအသိမှတ်ပြုခံရတဲ့လွတ်လပ်ရေးပြည်သူကဗိုလ်ချုပ်အောင်ဆန်းရဲ့104နှစ်မြောက်မွေးနေ့အချိန်ခါမှာပဲသူ့ပုံတူကျေးဥတုတွေကိုစန့်ကျင်ကန့်ကွက်မှုတွေဟာရန်ကုန်မြို့လေကောင်ထိရောက်ရှိလို့လာပါတယ်။ဒီပေါ်ချော့မချစ်လို့မဟုတ်ဘူး။အခုလုံနေတဲ့ကိစ္စဒီ NND ရဆိုရင်လုံနေတဲ့ကိစ္စခါကျတော့ကျွန်တော်ဆော့ဆန့်သိကြတယ်ကျွန်တော်ကန့်ကွက်တယ်။အရင်စစ်ဆိုးရခေတ္တကတော့ဒီမိုကရေစီကောင်းဆောင်ဒေါ်ဆန်းစုကြည်ပေါ်ဖိနှိပ်ခဲ့တာနဲ့အတူဖခင်ဖြစ်သူဗိုလ်ချုပ်အောင်ဆန်းရဲ့အခန်းကဏ္ဍကိုပြည်သူအများကြားမှာမိမိပျောက်ကွယ်အောင်လှုပ်ဆောင်ခဲ့ကြတယ်လို့တိုင်းရင်းသားတွေအပါအဝင်လူအများစုကယူဆခဲ့ဘူးကြပါတယ်ဒါပေမဲ့ဒီဘက်ခင်မှာတော့ဗိုလ်ချုပ်အောင်ဆန်းရဲ့အခန်းကဏ္ဍကိုကြေကြေပြတ်ပြတ်နဲ့ပြန်လည်ဖော်ထုတ်လာတာနဲ့အတူဗိုလ်ချုပ်ရုပ်ပုံတွေကိုနိုင်ငံရေးအတွက်အသုံးချနေသလားဆိုတဲ့မေးခွန်းနေလဲထွက်ပေါ်လာပါတယ်ဒီ personality card ကကျွန်တော်တို့ကတခြားလုံးသွားခဲ့တာလေအဲ့တော့ရှင်ဘီရင်တစ်ပါးတော်တဲ့ရှင်ဘီရင်တစ်ပါးကောင်းရင်နိုင်ငံတိုးတက်တယ်ပြီးတော့ဘရင်အောင်သေးလက်တွေရောတိုင်းပြည်ပြတ်တာမျိုးဒါကြောင့်ကျွန်တော်တို့က personality card ကိုမသွားသင့်တော့ဘူး။ဗိုလ်ချုပ်ဆိုတာကကျွန်တော်တို့တနိုင်ငံလုံးရဲ့ကျွန်တော်တို့က national icon ပေါ့ဗျာ။ဒါကိုအလွန်အကဲသုံးလာတယ်ဆိုရင်တော့ political instigation ပေါ့နော်။နိုင်ငံရေးရမဲရအောင်လုပ်တယ်လို့ဆိုတဲ့အပိုင်းကိုသူကဒါရောက်သွားနိုင်တယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ခင်မှာနိုင်ငံအနှံ့ဗိုလ်ချုပ်ကျေးရုပ်တွေကိုပိုးတွေ့လာတယ်လို့ရန်ကုန်လိုနေရာမှာတော့မှပန်းညံတစ်ခုထဲမှာဗိုလ်ချုပ်ကျေးရုပ်နှစ်ခုအပြိုင်ဆိုင်ဖြစ်ခဲ့လို့လူအများကြားဝေဖန်စရာဖြစ်ခဲ့ဘူးပါတယ်။အခုနောက်ဆုံးဖြစ်စင်မှာတော့ KND ဒေသ KR ပြည်နယ်မြို့တော်လွိုက်ကောမှာဗိုလ်ချုပ်ကျေးရုပ်စိုက်ထူခဲ့ရမှာဒေသခံတွေကစန့်ကျင်ခဲ့ကြပါတယ်ဒေသအစိုးရဘက်ကလည်းကန့်ကွက်ဆန္ဒပြကြသူတွေကိုအင်အားသုံးဖြိုခွင်းခဲ့ပြီးအရေးယူတာတွေလည်းဖြစ်ခဲ့ပါတယ်တိုင်းရင်းသားဒေသတွေကဗိုလ်ချုပ်ရုတ်ထုကိစ္စမှာမူဝါဒတရက်လို့အကောင့်ထဲဖောနေတာမျိုးမရှိဘူးလို့ NLD ပါတီဗဟိုဘက်ကပြောပေမဲ့ဒီဖြစ်ရပ်တွေမှာပါတီဝင်တွေနဲ့အစိုးရတာဝန်ရှိသူတွေပါဝင်ပတ်သက်နေတာကိုလည်းတွေ့ရပါတယ်။ဒီနေရာမှာအစွန်းတော့နှစ်ဖက်တော့ရှိတယ်။တစ်ဖက်အနေနဲ့ကတော့လူမျိုးကြီးဝါဒပေါ့။လူမျိုးကြီးဝါဒနဲ့ဆိုင်တဲ့အယူဆလို့ဖို့မတင်ဘူး။တခြားဘက်မှာလည်းဟိုအချင်းမြောင်းတဲ့မျိုးနွယ်စုအယူဆလည်းမဖြစ်တင်ဘူးလို့ကျွန်တော်ထင်တယ်။ဒီဟာကတော့ညှိကြနိုင်ကြမှာပဲ။ဇွတ်လုပ်လို့တော့မရဘူး။ဒါကတော့သိကြတယ်။ဒီဒီကာလမှာဆိုပို့ပြီးတော့မှကျွန်တော်တို့ဟိုတိလွယ်ချလွယ်ဖြစ်တယ်။ကြာကြတော့ဇွတ်လုံးလို့တော့မရဘူးကြက်ပြက်ရွေးကောက်ပွဲတွေမှာဟိုကျွန်တော်မျောမှန်းထားတဲ့အဖြေမျိုးမရခဲ့တာတိုင်းသားဒေသတွေမှာမရခဲ့တာအဲအဲ့ဒီတကူတော့ဟောမှားယွန်းနေပြီချုံယွန်းနေပြီဆိုတော့ကျွန်တော်လည်းသတိထားမိပါတယ် NLD ပါတီဟာ Federal Democracy ပြည်ထောင်စုကိုထူထောင်မှုဂရိပြုထားပေမဲ့တိုင်းသားဆိုင်ရာလက်တွေ့ပြဿနာတွေမှာတော့ပြတ်သားတဲ့မူဝါဒရက်တိကျက်ရှင်းရှင်းလင်းလင်းမရှိဘူးဆိုပြီးထောက်ပြကြသူတွေလည်းရှိပါတယ်ဗိုလ်ချုပ်ပြောခဲ့တဲ့အနှစ်သာရကိုကြာကျွန်တော်တို့ကဦးစားပေးမှာလားဒါမှမဟုတ်ရင်ရုပ်ထုနိုင်ငံရေးပေါ့ဗျာဒီရုပ်ထုတွေသက်သက်ကြီးပဲဦးစားပေးမှာလားဆိုတဲ့ပုံစံမျိုးဖြစ်တယ်ကျွန်တော်တို့တိုင်းသားတွေဘက်ကဆွဆွဲတာရှိတယ် Burmanization လို့ခေါ်တာပေါ့ဆိုတော့အဲ့တော့ကျွန်တော်တို့ကသူ့ရဲ့တိုင်းသားနယ်ပယ်တွေကိုဗမာဩဇာလွှမ်းမိုးဖို့ကြံနေဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့စစ်ဆိုးရလက်ထက်တုန်းကလည်းဘာလုပ်လဲဆိုတော့ရွှေဒဂုံရဲ့ပုံတူပေါ့ပုံဘွားစီစီကိုနေရာတိုင်းမှာတည်တယ်ပြည်နယ်တိုင်းအလုံးကြီးရှိတယ်အခုကျတော့လည်းဘာဖြစ်လဲဆိုတော့ NLD အစိုးရကဘုရားဆိုင်ရုပ်ထုတွေကိုပြည်နယ်တိုင်းဘောင်းဆောင်မှာလိုက်ထုနေတယ်လို့ဖြစ်တာပေါ့နော်ဆိုတော့အဲ့တော့ဒါတိုင်းသားတွေကအမြင်လွဲနိုင်တယ်ဆိုတဲ့ဟာမျိုးဖြစ်တယ်အခုလိုပြဿနာတွေကြီးလာတယ်ဆိုရင် NLD ပါတီအနေနဲ့ရုပ်ထုနဲ့ပတ်သက်တဲ့မူဝါဒမျိုးကျွန်တော်ထင်ချသိမ့်ပြီလို့တော့ထင်တယ်ဆိုတော့နှုတ်မလို့ရှိရင်ပြဿနာတွေကဆက်ပြီးတော့ဟိုကြီးလာနိုင်တဲ့အနေအထားရှိတယ်ပေါ့နော်ဆိုတော့နောက်တစ်ခါကျတော့ဒါကျွန်တော်အမြင်ပါဆိုတော့ရွေးကောက်ပွဲမှာတော့သူနိုင်ကိုနိုင်ကြိတ်ကြရတာပေါ့နော်ကြိတ်တဲ့ခါကျတော့အခုက NLD ပါတီကနိုင်ရတယ်အဲ့တော့ရွေးကောက်ပွဲပြီးွားလို့ရှိရင်ဂျန်တဲ့တိုင်းရင်းသားပါတီတွေအတိုက်ခံပါတီတွေအလုံးလက်တွဲလှုပ်ကြပါစို့ဆိုပြီးတော့ပြန်ပြီးကိုကလက်ကမ်းရတယ်အဲ့တော့မှပဲပြန်ပြီးတော့ရင်ကြားစီပြန်ဖြစ်မှာပေါ့နော်ဒါမှရှေ့ဆက်သွားလို့ရနိုင်တဲ့ဟာမျိုးလေဆိုတော့အဲ့လိုဟာမျိုးလှုပ်တာအခုချိန်ထိမတွေ့ဘူးဟိုဗမာကြီးစိုးရေးပေါ့ Burmanization ဆိုတဲ့အယူဆပေါ့ဆိုတော့အဲ့ဒီအယူဆကတိုင်းရင်းသားတွေစိတ်ထဲရောက်သွားရင်မကောင်းဘူးဆိုတော့နောက်တစ်ခုကကျတော့ဒီကျွန်တော်တို့က Federal ပြည်ထောင်စုကိုသွားမယ်လို့ပြောနေတယ်ပြောနေရင်တက်လာမှာမှဒီဗဟိုကနေချုပ်ကင်ပြီးတော့ဒီတိုင်းရင်းသားဒေတာတွေအရေးကိုပို့ပြီးတော့လက်ဝင်နေတယ်ဝင်ဆွက်ဖက်နေတယ်ဆိုတာမျိုးကမကောင်းဘူးပေါ့နော်ဆိုတော့ကျွန်တော်ထင်တယ်ဒါတွေအလုံးကအရှိဟူကြီးပြန်စဉ်းစားတင်တယ်ထင်တယ်တိုင်းသားလူမျိုးစုတွေရဲ့မျိုးသားရေးစိတ်သက်ပုံမနှိုးချလာမှုနဲ့အတူကိုပိုင်ပြန်ထမ်းခွင့်နဲ့ဒန်းတူညီမျှရေးအတွက်တိုးတက်တောင်းဆိုလာကြတဲ့အခုလိုအချိန်မှာအရင်နှုန်းကငင်းပွားပွဲနေခဲ့တဲ့ဗိုလ်ချုပ်ကျေးရုပ်ကိစ္စလူမျိုးဟာအခုတော့ပြည်ထောင်စုစစ်စစ်တိစောက်ရေးအတွက်အကြက်တဲကြီးတစ်ခုဖြစ်လာမလားဆိုတဲ့စိုးရိမ်ချက်တွေလည်းဖြစ်ပေါ်နေပါတယ်ခင်ဗျာကျွန်တော်ကတော့ငြိမ်းချမ်းအေးပါ